တော်လည်ရေးကာလတွေကအရေးချုပ်မိစ္ဆာကောင်တွေပြီးခဲ့တဲ့2023ခုနှစ်နှစ်ကုန်ပိုင်းလောက်မှာလူသိမ့်မသိတဲ့ကိစ္စရဲ့တစ်ခုဖြစ်ခဲ့ပါတယ်။အဲ့ဒါကတော့ထောက်ဖို့လုပ်ပြီးဒဏ်ရာသူတွေနဲ့ဒေါ်ရဲကနေဒုက္ခရောက်လာသူတွေကိုမဲဆောက်မှနှိစက်ရကူညီပေးနေတဲ့နိုင်ငံရေးတက်ကြွလှုပ်ရှားသူအမျိုးသမီးအပေါ်သူကူညီပေးနေတဲ့ထဲကတယောက်ကဒေါ်ရဲကနေရောက်ရောက်ချင်းညမှာပဲသူမကိုလိမ်ပိုင်းဆိုင်ရာစော်ကားဖို့ကြိုးစားတယ်စီယုံနေဒါကိုအမျိုးသမီးကလက်မခံတော့အဲ့ဒီလူကအမျိုးသမီးနဲ့တည်တဲ့ပတ်ဝန်းကျင်မှာအမျိုးသမီးကသာသူ့ကိုတစ်ဖက်သက်အခွင့်အရေးပေးခဲ့တာဖြစ်ကြောင်းမျိုးသမီးတယောက်ရဲ့ကာယင်တွေပျက်စီးအောင်မဟုတ်ကဟုတ်ကသတင်းတွေလိုက်ဖြန့်တော်တာပါပဲအဲ့ဒီတော့မျိုးသမီးခမကူလဲကူညီရသည်၎င်းနေရင်လည်းနစ်နာသူဖြစ်ရပါသေးတယ်မိရေးနှစ်ခါနာအခြေအနေပေါ့အဲ့ဒီအမျိုးသမီးနဲ့ဒီနှစ်စမ်းပိုင်းမှာစုံဖြစ်ရင်ထိုအမျိုးသားကြောင့်ကိုစင်ငူကြည့်တော့ထိုသူကတော်တဲ့ရှည်တန်းထွက်တော်လဲရောင်းလဲလဲနောက်တန်းလားဆိုတော့လည်းမဟုတ်အားရင် online ပေါ်ပဲတက်နေတဲ့အခါမျက်ရည်ချူစာသားတွေနဲ့ post အမျိုးမျိုးပေးကပလူပြန်အောင်ကျူတတ်သူဆိုတာသိလာရတယ်။ပြောရရင်မြမဘီကိုသူ့လောက်ချစ်တတ်သူမရှိတော်လည်ရေးကသူပါမှပဲအောင်တော့မှလူလူစကားချွချူတွေနဲ့ကေကိုကြော့နေအောင်ဖိတတ်သူပါ။တနည်းပြောရရင်တော့တော်လည်ရေးအရေးချုံမျက်ရည်ချူသမားဖြစ်ပါတယ်။ကျမလည်းဒီတစ်ခေါက်ကိုတော်တော်မှတ်သွားတယ်။ကိုကတော့တော်တဲ့ကဒုက္ခရောက်လာတဲ့ဆိုတိုင်းကိုရဲဘော်တွေအစဉ်ပြေရေးပဲခေါင်းထဲထည့်ပြီးလိုအပ်တာတွေကိုအိတ်ဆိုင်ပြီးတော့ကူညီတဲ့အပိုင်းတွေရှိတယ်။ကျမအိမ်မှာပဲသူတို့ကိုဈေးကူရင်အနားယူလို့ရအောင်စီစဉ်ပေးတယ်။အစားအသောက်ဈေးဝါဖုံးပေကအစကူညီပေးတယ်။ဒါမျိုးဖြစ်တော့တော်တော်လေးလျှော့ရသွားတယ်။တော်လန်ရေးလုံနေတဲ့သူတွေကြားဒီလိုဆုံးဖြူတွေပါလာတာကိုကျမအနေနဲ့ဘလို့မှလက်မခံနိုင်ဘူး။ဒီလိုလူမျိုးဟာအမှန်တရားအတွက်တိုက်ပွဲဝင်နေတဲ့တော်လန်ရေးသမားလည်းမဖြစ်နိုင်ဘူးလို့အမျိုးသမီးကမေးရိုးကြောများတင်းနေတဲ့ကြားကစကလုံးတွေထွက်ကြလာပါတယ်တော်လန်ရေးထဲမှာမိမိတကူရေးအခွင့်ရေးအတွက်တော်လန်ရေးကိုဘန်းပြပြီးဒီလိုအရေးချုပ်မျက်ရည်ချူသမားတွေဘလောက်များရှိနေလိမ့်မလဲဆိုတာရှင်းလေးစရာပါဒီလိုလူမျိုးတွေကြောင့်တော်လန်ရေးအတွက်အမှန်တကယ်လှုပ်လှုပ်နေသူကြားမှလူငယ်တွေအပေါ်တနည်းတဖို့အနှောင့်အယှက်ဖြစ်စေနိုင်တဲ့အခြေအနေပါအမှန်တကယ်နစ်နာခဲ့သူအမျိုးသမီးတွေလည်းဒီကာလရဲ့တထောင်တနေရာမှာရှိနေနိုင်ပြီးဘလောက်တောင်များနေလိုက်မလဲဆိုတာကလည်းမေးခွန်းထုတ်စရာပဲဖြစ်ပါတယ်အမှန်တရားအတွက်တိုင်းပြည်ငြိမ်းချမ်းမှုအတွက်အသက်တွေဘဝတွေနဲ့လောင်းကျွထက်ထားရတဲ့ဒီတော်လန်ရေးမှာအတိမ်ဆောင်ခံလို့မဖြစ်ပါဘူးအမျိုးသမီးတွေအပေါ်အခွင့်အရေးချိုးဖောက်မှုတွေကိုဘလို့အကြောင်းပြချက်မျိုးနဲ့မှလက်တင်ခံလို့မဖြစ်လူအခွင့်အရေးနဲ့ဒီမိုကရေစီထွန်းကားဖို့ဆိုရမှာကိုယ့်အခွင့်အရေးတွေမကတပားသူအခွင့်အရေးကိုလည်းမချိုးဖောက်ဖို့လိုတယ်။တချို့ကတော့စစ်တပ်ပဲဖြစ်ဖြစ် PDF ပဲဖြစ်ဖြစ်တိုင်းရင်းသားလက်နက်ကင်ပဲဖြစ်ဖြစ်မတထောင်သားတွေအုပ်ချုပ်ဖို့ခက်တယ်တဲ့။နွားရှေထွန်ကျူးစကားတွေပြောကြတယ်။တကယ်တမ်းလဲအုပ်ချုပ်ဖို့ခက်ခဲနိုင်ပေမဲ့လွတ်လပ်ပြီးအမှန်တရားကိုတန်ဖိုးထားတဲ့စီကံရှိတဲ့သူတပားအခွင့်အရေးကိုလေးစားတတ်တဲ့သူကတော့ဒီလိုဗျံပရာတွေလုံးလိမ့်မယ်မထင်ပါဘူး။တိုင်းပြည်သစ်ထူထောင်မှုအတွက်ကလည်းဒီလိုအတွေးခေါ်နဲ့စုံမှုတွေအတွက်နေရာမရှိပါဘူးဒီလိုမှမဟုတ်ရင်တော့စစ်ကောင်စီမိစ္ဆာကောင်တွေနဲ့ဘာမှမထူးကြပါဘူးတော်လန်ရေးကာလအမျိုးသမီးအခွင့်အရေးချိုးဖောက်ခံရတာတွေနဲ့ပတ်သက်ပြီးမြန်မာနိုင်ငံရှေ့နေများကောင်စီဘာမှလော်ယာကောင်စီမှတွဲဖက်အတွင်းရေးမှူးဒေါ်စုလိုင်ထွန်းကတော်လန်ရေးကာလထဲမှာအမျိုးသမီးအကြမ်းဖက်ခံရတာတွေလိမ်ပိုင်းဆိုင်ရာစော်ကားမှုတွေနဲ့အမျိုးသမီးအခွင့်အရေးချိုးဖောက်ခံရမှုတွေကအရင်ထက်ပိုများလာပြီးတိုင်ကြားလာတဲ့အမှုကိစ္စတွေကလည်းအခုနှစ်မှာပိုများလာတယ်လို့ပြောပါတယ်။နှစ်ဦးသဘောတူကြည်ပြူရင်ပြဿနာနည်းနိုင်ပေမဲ့ကိုယ့်ကိုယ်ကျိုးကိုယ့်တကူရဲ့အာသာပြေဖို့အတွက်တစ်ဖက်အမျိုးသမီးတွေရဲ့အခွင့်အရေးတွေချိုးဖောက်မယ်။အကြမ်းဖက်စော်ကားမှုတွေပြုလုပ်မယ်ဆိုရင်တော့ဒါဟာအနာသိစစ်တပ်ရဲ့လမ်းစဉ်နဲ့မခြားတော့ပါဘူး။မျိုးဦးတော်လည်းရဲ့လူငယ်မျိုးဆက်ကသူတို့ပြောနေတဲ့အတွေးခေါ်တော်လန်ရေးကိုဘလောက်ထိသူတို့ကိုယ်တိုင်ကတွေးခေါ်တဲ့တော်လန်ရေးကိုလုံနေလဲဆိုတာကြည့်ရမယ်။ဆိုတော့နှွေးဦးတော်လန်ရေးလူငယ်တွေဟာအတွေးခေါ်ပိုင်းဆိုင်ရာမှာဘာပဲပြောပြောတော်တော်ကြီးကိုရှေ့ရောက်တယ်၊ရှေ့ပြေးတယ်၊အများကြီး progressive ဖြစ်တယ်လို့မြင်တယ်။ဒါကြောင့်ပဲထမိန်တော်လန်ရေးဆိုပြီးမျိုးသမီးတွေကထမိန်ကိုအလံလွှင့်တဲ့အခါမျိုးသားလူငယ်တွေလည်းဒီထမိန်တော်လန်ရေးမှာဝိုင်းဝန်းပါဝင်ကြတာကိုတွေ့ရတယ်။ဒါတွေကတော့ဒီຫນွေဦးတော်လန်ရေးကနေမြန်မာနိုင်ငံကိုအသစ်ထူထောင်မဲ့ Federal Democracy နဲ့
အလုံးပါဝင်မဲ့အလုံးတန်းတူမှုကိုရအောင်စူးစမ်းထူထောင်မယ်လို့တနိဋ္ဌန်ချမှုအပေါ်မှာအားရစရာမျှော်လင့်ချက်ကိုပေးတယ်လို့ပြောရမယ်လို့မျိုးသမီးရေးလှူရှားသူတူကငွေမောင်းတန်ကိုပြောပါတယ်။ဒေါ်လန်ရေးမှာကြာရနေရကနေသူတို့ယုံကြည်ချက်အတိုင်းမျိုးသမီးတွေဟာအမျိုးသားတွေနဲ့တန်းတူစစ်ရေးနိုင်ငံရေးလူမှုလှူရှားမှုထောက်ဖို့စသဖြင့်ရေမောင်းတန်းပြီးတာဝန်ကိုအပြည့်အယူကပါဝင်နေကြတဲ့အပေါ်ဒေါ်လန်ရေးကအမျိုးသားတွေကတံမိုးထားဖို့လိုတယ်အတိမတ်ပြုဖို့လိုတယ်မစော်ကားဖို့လိုပါတယ်ဒါတွေဟာအတွေးခေါ်ဒေါ်လန်ရေးလုံမယ်ဆိုတဲ့အမျိုးသားတွေကသူတို့အတွေးခေါ်ဘလောက်ရင့်ကျက်ကျဉ်က်ပြီးလမ်းကြောင်းမှန်လဲဆိုတာကသူတို့ရဲ့လုပ်ရက်တွေကိုပဲကြည့်ရမှာပါဒါအပြင်ဒေါ်လန်ရေးတဲ့အချိန်ကြာလာတာနဲ့အမျှမြေပြင်ပေါ်မှာအကြမ်းဖက်မှုတွေစော်ကားမှုတွေကျူးလွန်မှုတွေဖြစ်လာတဲ့အခါသက်ဆိုင်ရာဥဆောင်သူခေါင်းဆောင်တွေအနေနဲ့ဒီကာလထဲမှာပဲတာဝန်ယူဖြည့်ရှင်းပေးဖို့လိုကြောင်းရှေ့ပြေးအတန်အဖွဲ့ Progressive Voice တည်ထောင်သူဒေါ်ခင်အောင်မာကခုလိုပြောပါတယ်။အခုဒီကျွန်တော်တို့ဟိုလား NUG ဆိုလို့ရှိရင်ဟာ2021မှာသူကCode of Conduct ဆိုတာကိုတစ်ခေါက်ထပ်ဖူးတယ်ကျွန်တော်မှတ်မိသလားဆိုတော့အခုတိတ်မကြသေးခင်က Code of Conduct ကိုနောက်တစ်ခေါက်ထပ်ပြီးတော့မှထပ်ပြီးတော့ကျွန်မမြင်တော့ပို့ပြီးတော့မှအသေးစိတ်မုံမှန်ပြီးတော့မှထောက်တဲ့ဟာမျိုးတော့ထင်တာပဲအဲတွေ့ရတယ်ပေါ့နော်အဲ့တော့ဒါပေမဲ့ဒီဟာကစာရွက်ပေါ်မှာ policy ပဲရှိတော့မရဘူးပေါ့နော်ထုံးဒီကောင်ပဲတခြားဒိုင်းနာလက်လက်ကတော့လည်းအင်အားစုတွေအကုန်ပြီးသွားလို့ရှိရင်တခြားဒီNUG PDF NUG PDF မဟုတ်တဲ့သူတွေအပါအဝင်အားလုံးကရှင်းရှင်းပြောလို့ရှိရင်ဒီစစ်အုပ်စုနဲ့ငါတို့နဲ့ဟာမတူဘူးဆိုတဲ့ဟုတ်စာဟာအဲ့ဒါကိုတက်တည်ပြရမယ့်ဥစ္စာတွေမှာဒီအမျိုးသမီးတွေအပေါ်မှာဘလို့အမြင်သဘောထားတွေနဲ့ဘလောက်ဘလောက်အထိခွဲခြားဆက်ဆံပြီးတော့မှဘလောက်အထိလိမ်ပိုင်းဆိုင်ရာတောက်ရက်စော်ကားအမြတ်ထုတ်ဖို့ကြိုးစားတယ်ဆိုတဲ့ဥစ္စာတွေရလည်းမဟုတ်တည်။အဲ့တော့တော်လိုင်းရေးလုပ်တဲ့သူတွေကဒီလိုအကြမ်းဖက်တဲ့လူသတ်တဲ့မရင်းချင်းတဲ့မြန်မာစစ်တပ်ကိုနော်တိုင်းပြည်ရဲ့မြန်မာနိုင်ငံရဲ့ဒီဘောကနေပြီးတော့မှာအမြင့်ဖြတ်ဖြည်အမြင့်ဖြတ်ဖယ်ရှားမယ်လို့ຫນွေဥဒေါ်လာကြီးကလူငယ်မျိုးဆက်တွေကဒီလိုကြွေးကြော်ထားတယ်။ဒါဆိုရင်တာဝန်ကဘာရှိလာလဲဆိုတော့ကိုယ့်ရဲ့ယုံကြည်ချက်နဲ့ကိုယ့်ရဲ့ကြွေးကြော်မှုတိုင်းတော်လာကြီးထဲမှာရှိတဲ့အမျိုးသမီးတွေတော်လာကြီးအဝအနည်းအဝိုင်းမှာရှိနေတဲ့တာမန်ရက်သားအမျိုးသမီးတွေကိုကာကွယ်ပေးဖို့အတွက်ဒီအင်မတန်ကြီးလေးတဲ့တော်တန်တိတ်တန်ချမှုနဲ့ဆုံးဖြတ်မှုနဲ့တကယ်အကာအကွယ်ပေးမှုတွေလုပ်ဖို့ကလိုအပ်လာရောဆိုတော့အဲ့ဒီကိစ္စတွေကို NUG အပါအဝင် EROS တွေအပါအဝင် PDF တွေကကိုယ့်ရဲ့ code of conduct ကိုကိုယ့်ရဲ့ရဲဘော်တွေနော်ကိုယ့်ရဲ့ဒီစစ်သားတွေတော်လိုင်းရဲရဲဘော်တွေကတကယ်ဘယ်အကောင့်ထဲပေါ်ပြီးတော့တကယ်ပဲလက်တွေ့ကျင့်သုံးလာအောင်လက်တွေ့ဆောင်ရွက်လာအောင်လက်တွေ့လိုက်နာနိုင်လာလက်တွေ့ကျင့်သုံးဆောင်ရွက်လိုက်နာဖို့ကိုလုပ်ဖို့အတွက်ကိုထိပ်ပိုင်းဥဆောင်တဲ့သူတွေကစာရွက်ပေါ်မှာတင်ကျမတို့ policy မထုတ်ဖဲနဲ့လက်တွေ့တကယ်အကောင့်ထဲပေါ်ဖို့လိုတယ်။ပြီးသွားလို့ရှိရင်မတော်တဆမလိုက်နာတဲ့သူတွေကကျူးလွန်လာတယ်ဆိုလို့ရှိရင်လည်းအကျူးလွန်ခံရတဲ့အမျိုးသမီးတွေနော်အသက်ရှင်တန်ကြန်နေတဲ့ဒီဟိုဘယ်လိုခေါ်လဲကျမတို့ခေါ်ရ survivor ပေါ့နော်ဒီလိုမျိုးဟိုတစ victim and survivors ပေါ့နော်အဲ့တော့ကျူးလွန်ခံလိုက်ရတဲ့သူတွေတို့ရဲ့တရားမျှတမှုကိုလည်းတော်လိုင်းရေးကာလထဲမှာကိုအကောင်းဆုံးဖော်ဆောင်ပေးဖို့လိုလိမ့်မယ်ပေါ့နော်တော်လိုင်းရေးကြောင်းဆိုပြီးမတရားမှုတွေကိုဖုံးဖိထားတာမဟုတ်ဘဲနဲ့တကယ်ကိုဖြည့်ရှင်းပေးတာမျိုးတွေဖြစ်ဖို့လိုပါတယ်ဒါမှပဲတော်လန်ရေးနိုင်သွားတဲ့အခါຫນွေဦးတော်လန်ရေးကစစ်အုပ်စုကိုတင်ဖယ်ရှားနိုင်တာမဟုတ်ဘဲနဲ့အမြင့်တွင်နေတဲ့ပြည်သူလူထုနဲ့အမျိုးသမီးတွေကလေးငယ်တွေရဲ့ဘဝကိုအကြမ်းဖက်မှုတွေနဲ့တန်မြာလဲစေတဲ့စနစ်ကြီးတစ်ခုလုံးကိုပြောင်းလဲနိုင်မှာဖြစ်တယ်လို့ဒေါ်ခင်ယုံမာကဆက်ပြောပါဗျာ။တိုင်းပြည်ကိုဥဆောင်သွားကြအောင်လုပ်ရည်။အဲ့တော့တိုင်းပြည်ကိုဥဆောင်သွားဖို့အတွက်ကိုစစ်အုပ်စုကိုဖယ်ရှားဖို့တော်လန်ရေးလုပ်နေတဲ့အချိန်မှာကလေးကကိုယ့်ရဲ့ယက်တီချက်တွေလုံဆောင်ချက်တွေခံယူချက်တွေဟာလက်တွေ့မှာကိုမှတ်တမ်းနေရမယ်။ဘာသာပြောနေတော့မရဘူးပေါ့နော်။ဒါမှတောင်ရင်သူတို့နောက်ပြန်လှည့်ကြည့်လိုက်လို့ရှိရင်လက်ပြတော့နဲ့တော်နိုင်ရေးသမားတွေဖြစ်လို့တယ်။ကျမတို့အမျိုးသမီးတွေဘက်ကလည်းကျမတို့အားပေးချင်တာကအမျိုးသမီးတွေအနေနဲ့ပဲမဟုတ်တာမတရားရတယ်။ကိုယ်မတရားတာတွေတကယ်တော်နိုင်ရေးရုံးပေါ်ရဲ့အချင်းချင်းလာမှလာပြီးတော့မှမဟုတ်တန်းတရားလာစော်ကားပေါ်လို့ရှိရှိဒါလေးကိုအကောင်းဆုံးကျမတို့ဟာရေကံမနေနဲ့တုံ့ပြန်နေတယ်အမှန်တရားကိုဖွင့်ထုတ်ပြီးတော့မှကျမတို့ပို့ပြီးတော့မှသူတို့ကိုအသိတရားเนาะအမြင်အတိုင်းရောက်အောင်လို့เนาะပြီးသွားလို့ရှိရင်
ဥပဒေဆိုတဲ့ဥပဒေရှိတယ်လေ။သူတို့ရဲ့မဟုတ်တဲ့လုပ်ချက်တွေကိုမတရားလုပ်မှုတွေကိုအကြမ်းဖက်မှုတွေကိုဥပဒေကြောင်းရာသူတို့ဘက်ကနေတိစပ်ဖို့အတွက်ကိုလည်းကျွန်တော်တို့အမျိုးသမီးတွေကတတိရှိရှိနဲ့လက်ချင်းချိတ်ပြီးတော့မှာတော့တော်လိုင်းရေးရရှိတဲ့အမျိုးသမီးတွေအမျိုးသမီးအဖွဲ့အစည်းတွေအားလုံးကနေပြီးတော့မှာလက်ချင်းချိတ်ပြီးတော့မှာကျွန်တော်တို့လုပ်ဆောင်ရတဲ့အားလည်းအများကြီးရှိတယ်လို့ပြောပါတယ်တရားမျှတမှုကိုဖော်ဆောင်နိုင်မှာပဲနိုင်ငံအသစ်လူတိုင်းဝိုင်းအသစ်ကမှန်မှန်ကန်ကန်နဲ့ရေရှည်တည်ရက်နဲ့ဖွံ့ဖြိုးမှုငြိမ်းချမ်းမှုကိုပြည်သူအထွတ်ဖော်ဆောင်ပေးနိုင်မှာဖြစ်ပြီးတကယ်တော့ຫນွေဦးဒေါ်လာရေးဆိုတာတနည်းအားဖြင့်တွဲခေါ်ဒေါ်လာရေးပဲဖြစ်ပါတယ်အဲ့ဒီတော့လူငယ်တွေအနေနဲ့အမှန်တရားကိုရောက်ဖို့ဘယ်အတိုင်းအတာထိတွဲခေါ်နိုင်မလဲဘယ်အတိုင်းအတာထိအပြောင်းအလဲကိုဖော်ဆောင်နိုင်မလဲဆိုတာကိုယ်တိုင်ပဲစစ်ဆင်ရေးလုပ်ကြရမှာပါ